လွန်ခဲ့တဲ့6လလောက်ကညနေဆောင်အချိန်မှာလူငယ်တယောက်ဆိုင်ကအက်ဆီဒန့်ဖြစ်တယ်။အခင်းဖြစ်တဲ့နေရာမှာပဲဆုံးသွားတယ်။ဒီဘက်မှာနေကြသူချင်းမို့သူ့ခန်းကပစ္စည်းတွေတင်ပေးဖို့အတိတ်တငယ်ချင်းကတွားတယ်။စပွဲပေါ်ကလက်တော့ကဖွင့်လက်စာစားလက်စာလက်ဖက်တော့ပကံလေးနဲ့တဝက်ကြံနေသေးတဲ့ coffee ခွက်မလျှော်ရသေးတဲ့ဝတ်တချို့နဲ့စာမပြန်သေးတဲ့သူချစ်သူနဲ့ messenger ကပြောလက်စာ message လေးတွေတခုခုကိုတော့ဝယ်ဖို့ခဏထွက်သွားပုံပဲ။ဘာကိုမှလက်စာမတတ်ထားခဲ့ဘူး။ခဏနေပြန်ရောက်မယ်လို့သူကိုယ်တိုင်လည်းသင်ခဲ့ပုံပဲ။ခဏတထုတ်ဆူပြီးထွက်သွားတဲ့လူငယ်တယောက်သူ့ခန်းလေးစီဘယ်တော့မှပြန်မရောက်လာခဲ့ဘူး။သူကိုယ်တိုင်မသိခဲ့ရတဲ့တမလွန်ခီးကိုသွားရတယ်။လက်ပြန်မှာဘာလို့မဲလို့လားကျွန်တော်တို့တွေးနေခဲ့တာ။ကျွန်တော်တို့ရဲ့မနှက်ဖြန်တွေကမသေးချဘူးလေ။အခုခဏလေးပါမကြပါဘူးပြန်လာမှာပေါ့။ဆိုတဲ့အတွေးတွေစကားတွေကလည်းမသေးချပါဘူး။ငါငယ်သေးတယ်ဆိုတာမရှိတော့။အသက်ကြီးမှတွားရမယ့်ခီးလို့လည်းအပိုင်ကွက်တော့မရပါဘူး။မမျောနဲ့ထားတဲ့တနေ့မှာကြောက်တဲ့ကြီးတမလွန်ခီးနေရမယ်ဆိုရင်ဘာလို့ပြင်ဆင်ပြီးပြီလဲ။ညာမရတဲ့နေရာမှာဖြေရမယ့်အဖြေတွေအတွက်အစင်းသင်းဖြစ်ပြီလား။မမျောလင်းတဲ့တနေ့မှာ